Last Road is coming. Majami, MMM Online TV ကနေပြသမယ် Last Road program ဆိုတာပါလေ Last Road ဆိုတာလူငယ်တွေဖန်တီးထားတဲ့အကောင်းဆုံးသတင်းတွေကို MMM Entertainment Channel ကိုပေးပို့ရမှာပဲဖြစ်ပါတယ်ပေးပို့လာတဲ့အထက်မှာအကောင်းဆုံးအယောက်20ကိုပြန်လည်ရွေးချယ်သွားမှာဖြစ်ပါတယ်ရွေးချယ်ထားတဲ့အယောက်20ကိုပရိသတ် vote 50ရာခိုင်နှုန်း MMM Entertainment အဆုံးဖြတ်50ရာခိုင်နှုန်းနဲ့အတူTop 10 ဆရာကိုထပ်မံရွေးချယ်ပေးမှာဖြစ်ပါတယ်။ Top 10 ဆရာဟာ MMM Entertainment ပြိုင်ပွဲဝင်များအတွက်တည်ထက်ဖန်တီးထားတဲ့တစ်ချင်း၅ခုကိုရွေးချယ်ပြီးတော့အကောင်းဆုံးဒီဆိုရှင်ပြိုင်ရမှာဖြစ်ပါတယ်။အဲ့ဒီထဲမှာအကောင်းဆုံး၅ယောက်ဟာ Winner ဆုရှင်များဖြစ်နိုင်ကြပါပြီ။ MMM Entertainment ကလည်းတေးစီးရီးနဲ့ Music Video များကိုထုတ်လုပ်ရိုက်ကူးပေးသွားမှာပါ။ကဲဒါဆိုရင်တော့ Let's Rock အကြောင်းကိုသိပြီးပြီဆိုတော့အမိုက်စားသေးတဲ့ချင်းတွေကိုသောမျိုးကြည့်ရှုလိုက်ရအောင် Lex Rock